မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာငယ်မိတ်ဆွေတွေအားလုံး1385ကိုအကုန်လို့1386ကိုရောက်ရှိလာပြီ1386ခုနှစ်အတွင်းမှာဆရာဦးစွာတနင်္ဂနွေသာသမီတွေအတွက်ဆရာကဟောကြားပြီးတော့ဘယ်အရာတွေဟာအကျိုးပေးအားသာကောင်းမှုပြီးတော့ကံကောင်းစေမလဲဘယ်အရာတွေဟာမိတ်ဆွေတို့အတွက်သတိထားမယ့်အချက်လေးတွေဖြစ်တယ်လဲဆိုတာကိုဆရာကတနစ်စာအချင်းဆရာကသုံးသပ်ပေးမှာဖြစ်ပါတယ်ဒါကြောင့်တနင်္ဂနွေသာသမီတွေ1386ခုနှစ်အတွင်းမှာအောင်မြင်မှုတွေအဆက်ဆက်အရာရာပိုင်ဆိုင်တိုးတက်လို့ဘေးပညာတွေဝေးကွာကြပါစေကြောင်းဆရာကဒီနေရာကနေမေတ္တာပို့ဆုတောင်းပေးလိုက်ပါတယ်ဒီနှစ်မှာဆိုရင်1386ခုနှစ်တည်းမှာတနင်္ဂနွေသာသမီတွေဟာအထူးသဖြင့်ဒီနှစ်တစ်နှစ်ရကံကိုအခြေခံအားဖြင့်ဆရာတို့သုံးသပ်ရလို့ရှင်တနင်္ဂနွေသာသမီမိတ်ဆွေရာဒီနှစ်တည်းမှာမိတ်ဆွေတို့ရဲ့ဟိုဒီတနှစ်တာရဲ့ကံဟာအရာရာကိုလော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 ဆုံးဖြတ်တာမျိုးအရာရာကိုစနလိုပေါ့အားငယ်စိတ်တိမ်ငယ်စိတ်ဝင်တာမျိုးလေးတွေအတတ်နိုင်ဆုံးချော့ပေးဖို့လိုအပ်တယ်ဆိုလိုချင်တာဒီ1986ခုနှစ်ထဲမှာဆိုရင်တနင်္ဂနွေသားသမီးတွေဟာအလုံးအကင်နဲ့ပတ်သက်လာရင်ဟိုကိုကားလှုပ်ပေးတယ်လို့ကိုကိုအကောင်းငင်မခံရတာမျိုးတွေအကူကားတော့သူများထက်ပုံမူစူးစမ်းလုပ်တယ်ဥပမာတို့တော့ကိုကားလုပ်ပေးတာကိုကို့အပေါ်မှာအတိမတ်ပြုခြင်းမခံရတာမျိုးတွေကြောင့်ဟောငါ့ကိုဟာလာနေရာပေးခြင်းမခံရဘူးလို့စိတ်ထဲမှာခံစားနေရတတ်တယ်ဒါလေးကိုအတက်နိုင်လို့ချော့ပေးရမယ်ဒါအပြင်ဒီနှစ်ထဲမှာတနင်္ဂနွေသာသမီတွေဂရုစိုက်မှာပစ္စည်းပြောက်တတ်ပါတယ်ပတ်စံပြောက်တတ်ပါတယ်ရွှေငွေတန်ဖိုးရှိတဲ့လက်ဝတ်ပြည်လက်စားပစ္စည်းမှန်သမျှကိုဟိုအထားလဲမလွန်စေနဲ့ပြီးတော့တတိလလွတ်လဲမထားတင်တော့နှစ်ဖြစ်ပါတယ်။ဒါအပြင်ဒီနှစ်ရကံရဲ့သဘောတရားဟာဘာကိုလှုပ်လို့အခွင့်အလမ်းကောင်းကိုလုပ်ငန်းတစ်ခုကိုစတင်လုပ်တဲ့အခါကျရင်မိတ်ဆွေအနေနဲ့အခွင့်အလမ်းကောင်းနဲ့အချိန်အခါကောင်းကိုစောင့်ပြီးတော့လှုပ်ခါမှာအောင်မြင်တိုးတက်မယ်။ဟိုဘာကိုလှုပ်လို့မပိုင်မနိုင်တဲ့အလုပ်တွေကိုလေနံနှစ်ဖန်နှင်းတာမျိုးတွေလုပ်ငန်းနှစ်ခုကိုမပြီးမပြတ်ဖြစ်နေဟိုလဲမရောက်ဒီလဲမရောက်လောက်တာမျိုးလေးတွေအတတ်နိုင်လို့ဒီနှစ်ဟာအတော်လေးကိုသတိထားညံ့တဲ့နှစ်လေးဖြစ်တဲ့အတွက်တနင်္ဂနွေသားသမီးမိတ်ဆွေတွေကဒီရက်နှစ်ထဲမှာဆိုလို့ရှိရင်ဘာကိုလုပ်မလဲလုပ်မယ်ဆိုတဲ့အလုပ်ကိုရဲရဲဝံ့နဲ့ပြက်ပြက်သားသားလှုပ်ဆောင်တာကသာပုံမူကောင်းမှုပြီးတော့တိုးတက်စေပါတယ်ကိုပိုင်လုပ်ငန်းလှုပ်ဆောင်လို့တဲ့မိတ်ဆွေများအထူးသဖြင့်ဟိုလုပ်ငန်းလုပ်ကနေအစိုးရဝန်ထမ်းလုပ်ကနေရာထူးရာခံလုပ်ကနေကိုပိုင်လုပ်ငန်းလှုပ်ချင်တဲ့မိတ်ဆွေများအစမှရုံးကန်ရတတ်တယ်သို့တော့ဒါကိုလည်းစိတ်ကြမကြနဲ့သို့တော့ရှင်းကြနေနဲ့ဟိုလုံမယ်လို့ဆုံးဖြတ်ပြီးသွားရင်ရောက်အောင်သာသွားဖို့လိုတယ်အဲကိုကသူများထက်တော့ကံရအားတာနေတာမျိုးချက်ချင်းကြီးကံကောင်းမှုတွေကဝုံနိုင်ရောက်ရှိလာမှာတော့မဟုတ်ဘူးဘာကိုလို့လို့တဆင်ပြီးတဆင်အချိန်ခံကြကြတီဆောက်ပြီးတော့မှလှုပ်ဆောင်မှသာမိတ်ဆွေရဲ့ဒီတစ်နှစ်ဟာအောင်မြင်မဲ့နှစ်ဖြစ်ပြီးတော့ဥမာပေါ့အထူးသဖြင့်အလောင်းမစားနဲ့ပတ်သက်တာတွေအပျော်ပါနဲ့ပတ်သက်တာတွေအဆင်ကျော်တက်ရှင်တဲ့အရာမျိုးလေးဆိုမိတ်ဆွေကိုမလိုလားအပ်ပဲနဲ့အစကနေပြန်လဲရုန်းကန်ထားအားတတ်တယ်ဥမာဆရာပေးရရင်ဒီအလုပ်တော့ငွေလိုတယ်ငါတို့အလောင်းမစားလေးနဲ့ရင်းနှီးပြီးလှုပ်ဆောင်လိုက်ရမှာလို့ဟိုသူများအပေါ်ကြော်ပြီးတော့အကွက်လေးကြော်ချွေလိုက်ရမှာလို့ဒီလိုမျိုးလုပ်တယ်ဆိုရင်မိတ်ဆွေအနေနဲ့ဟိုမျက်စိတဲ့မြင်သာအောင်ပြောရင်အားကုသို့အလုပ်တွေဟိုသူများပေါ့အရှိကမကြဘဲနဲ့ရှည်လန်းကြော်တဲ့အဆင်ကြော်တာမျိုးတွေဆိုရင်ဟိုကိုအလေလောက်ဟုတ်မလို့လို့ねခဏနေကြရင်အစအနေပြန်ရုံးကန်ရတတ်တဲ့အတွက်အထက်နိုင်ဆုံးဘာကိုလှုပ်လို့တိပြီးတက်ပြီးလေးလာပြီးထဲထဲဝုံဝင်လှုပ်ဆောင်မှာမဟုတ်လို့ရှိရင်ဥပမာလုပ်ငန်းနဲ့ပတ်သက်လို့လူယုံလွှဲထားကမှလူလိမ်ခံရတာမျိုးတွေအထက်နိုင်ဆုံးကြုံရတတ်တဲ့အတွက်ဘယူးဆိုင်ပေးဖို့လိုအပ်ပါတယ်ခင်ဗျာငွေကြီးနဲ့ပတ်သက်လာရင်တော့ဘာမှစိုးရိမ်စရာဘာမှချေချေဝေးဝေးထွေထူထူဘာမှမရှိဘူးအခက်အခဲအကြက်တဲတွေရှိလာရင်တော့ခဏပဲကုညီမဲ့သူပြေလည်မဲ့သူပေါ်လာနိုင်တယ်အဲအလောင်းမစားပြော်ပါနဲ့ပတ်သက်ပြီးတော့ထီကံအားနည်းပါတယ်ထီကံစမ်းတာမျိုးလေးတွေဆိုရင်လောဘကြီးပြီးတော့ဟိုတာမန်ထပ်ပို့ပြီးတော့ဖိပြီးတော့လောက်တာမျိုးလေးတွေမိတ်ဆွေတို့ဒီနှစ်ထဲမှာအကျိုးမပေးပါဘူးလုပ်ငန်းနေရာထိုင်ခင်းအပြောင်းအလဲလေးတွေမထင်မှာပဲပေါ်ရတတ်ပါတယ်နေရာထိုင်ခင်းအပြောင်းအလဲအလုပ်အပြောင်းအလဲနေရာအပြောင်းအလဲလေးတွေပေါ်ရတတ်တော့နှစ်ဖြစ်ပါတယ်ဒါပေမဲ့တရားတာတစ်ခုကတော့လုပ်ငန်းနေရာကိုရရှိပြီးတဲ့နေရာကိုဘက်နေရာကမတိမကြသေးဘဲနဲ့မပြောင်းပါနဲ့တေချာမှသာပြောင်းမှာ
လောက်ဆောင်မှာကိုပိုင်လုပ်ငန်းတွေလောက်ဆောင်လို့တဲ့မိတ်ဆွေများအကျိုးပေးပါတယ်အထူးသဖြင့်ဆက်သွယ်ရေးလုပ်ငန်းတွေစေဝါလုပ်ငန်းတွေအပြင်းအထန်ဆိုင်ရာလုပ်ငန်းတွေစကားပြောဆိုနဲ့ပတ်သက်တာတွေငွေကြေးဆိုင်ရာလုပ်ငန်းတွေစာရေးကိရိယာဆိုင်ရာလုပ်ငန်းတွေအထူးသဖြင့်အကျိုးပေးတယ်အများနဲ့အဖွဲ့အစည်းနဲ့အသင်းအဖွဲ့နဲ့စုဝေးတိုင်ပင်လုပ်တဲ့အလုပ်တွေမှာအားသာကောင်းမှုပြီးတော့ရှေ့တိုးဆောင်ရွက်လုပ်ဆောင်တင်ပါတယ်အိမ်တော်ရင်းနဲ့ပတ်သက်လာရင်တော့ဒီနေ့ဟာပฏิပခအရန်အင်မတန်များတဲ့နှစ်ပါပဲကိုကဒါဆိုလို့ရှိရင်မိမိရဲ့အိမ်တော်ဘက်ကဒါဖြစ်အားလာမျိုးတွေဟိုကို့နေရာထိုင်ခင်းနဲ့ပတ်သက်လို့ဖြစ်ဖြစ် OH Champion နဲ့ပတ်သက်လို့ဖြစ်ဖြစ်မိမိအိမ်တော်ဘက်ရဲ့ဆွေမျိုးသားချင်းနေနဲ့ပြဿနာအတိုက်အခိုက်တွေဖြစ်ရတတ်တယ်သို့တော့ဖြစ်နေစေအမှုကိစ္စတွေအမွေကိစ္စတွေရုံးကလနာကိစ္စတွေမှာတော့ကိုအားသာကောင်းမှုပြီးတော့အနိုင်ရရှိဖို့အခွင့်အလမ်းကောင်းပြီးများရပါလိမ့်မယ်မိသားစုဝင်တွေထဲမှာအချို့အနောင်တွေရှိနေလို့ရှိရင်ပြန်လွတ်တက်တာမျိုးဆိုနာလို့ပေါ့ဝေးပွားနေတဲ့သူတွေနဲ့ပြန်လဲအဆက်အသွယ်ရရှိတာမျိုးတွေကြုံမှာပါလဲဦးမယ်ရာထူးလုပ်ငန်းကိစ္စနဲ့ပတ်သက်လာရင်နာမည်ထွက်မယ်ပြောပြီးတော့နောက်မှာတူတာမျိုးတွေဒါကြောင့်အရာရာကိုအရန်ကြီးရန်ခုံမှုအားကိုချော့ထားဖို့လိုတယ်ပြီးတော့ဒီနှစ်ဟာတနည်းနေတာသမီးတွေဟာမိမိမှာရှိတာကိုရှုရှံရောင်ရဲဆွေတာတတ်ဖို့လဲလို့ပဲအဲကြွားတာတွေလူထင်ကြီးအောင်လုပ်တာတွေရှေ့တိုးဆောင်ရွက်တာတွေအားနည်းစေတာပေါ့ဒါကြောင့်1986မှာဆိုရင်တနင်္ဂနွေသားသမီးအနုပညာရှင်တွေအစိုးကအရေးအတိတပင်အနုပညာရှင်တွေအနေနဲ့ကတော့ဟိုဘယ်လိုပြောမလဲ Trump ဖြစ်တာမျိုး Trump နောက်ကိုလိုက်တာမျိုးတွေဟိုလူတိအောင်လုပ်တာမျိုးတွေအတူတူပြန်အားနည်းစေတယ်ဟိုအရန်ကြီးပေါ်ပူလာဖြစ်ချင်တာမျိုးလေးစိတ်တရားပဲကိုယ့်ကိုဥပပေးခြင်းနဲ့အတူဒုက္ခပေးခြင်းနဲ့အတူဒါလေးကိုတော့ဂယူဆိုင်ပေးဖို့လိုအပ်ပါတယ်တာသမီထွန်ကားတတ်ပါတယ်ငကူကတာသမီမရတဲ့အိမ်တော်ရှင်မိတ်ဆွေများအဖို့ကတော့တာသမီကံကောင်းနိုင်တော့နှစ်ဖြစ်ပါတယ်1986ခုနှစ်မှာမွေးမဲ့တနင်္ဂနွေတာသမီတွေဆိုရင်ပုတိဘွားဖြစ်ပါတယ်ဘလူးနတ်ခတ်လည်းဖြစ်ပါတယ်သို့တော့ဒီနှစ်ဟာတနင်္ဂနွေတာသမီချင်းလုပ်ငန်းတွဲပြီးစတင်ဆက်တူလုပ်တာမျိုးတွေညံ့ပါတယ်။ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီတနေ့ဟာတောက်ကြတာသမီတွေနဲ့တွဲပြီးလုပ်တာမျိုးတွေလည်းညံ့ပါတယ်။ထို့အတူပဲအထူးသဖြင့်ဟိုမင်းနေရောင်တို့ကြက်သွေးရောင်တို့အဝါရောင်တို့အတတ်နိုင်ဆုံးခြောက်နိုင်တလောက်ခြောက်ပြီးမိတ်ဆွေတို့ရဲ့လူရမှုကိစ္စတွေကိုဆောင်ရွက်ပါ။လူငယ်တွေအရှိရေးမှာတော့မျက်နှာပွင့်လန်းတတ်ပါလေ။ငကူကရည်စားမရှိတဲ့သူတွေအရှိရေးမှာကြီးစားရတာမျိုးဖူးစာဖပေါ်တာမျိုးတွေကြုံရတတ်တယ်။သို့တော့အိမ်အောင်ပြုမယ်ဆိုရင်တော့မိတ်ဆွေအနေနဲ့ဟိုရုတ်တရက်မထင်မှတ်ဖဲအိမ်အောင်ကြမှာတာလေ။အဆိုးမရှိဘူးပေါ့။ဆိုလိုတာမထင်မှတ်ဖဲကြမှာတာလေဆရာရေးဆိုတော့ဟိုရည်ရွယ်ချက်ရှိရှိတိုင်ပင်ထားပြီးတော့မှပြရတာမျိုးတွေဖြစ်တတ်တဲ့အတွက်1986မှာအထက်နိုင်ဆုံးတနင်္ဂနွေသားသမီးကအိမ်အောင်ပြုမယ်ဆိုရင်စစ်စပ်ပွဲတွေပါလေလုပ်နေတဲ့ခါလေးယူလိုက်တာမျိုးလုပ်တာမျိုးဥပမာပေါ့ဟိုအရင်ဆုံးကြွတင်ပြီးတော့ရုံးတက်လက်မှတ်ထိုးတာမျိုးဒီလိုမျိုးလေးတွေလုပ်တာကပို့ပြီးအသာဝင်ကြောင်းဆရာကအကြံပေးလို့ပြီးတော့ဟိုကြွတင်စုတာမျိုးလေးတွေဟိုကြွပြီးတော့နှစ်ယောက်သားတိုင်ပင်ပြီးတော့နှစ်လောက်အပေါင်းမှတရွက်ဆိုတာမျိုးလေးတွေကိုအထက်နိုင်ဆုံးတတိထားပေးပြီးစေလို့ပါတယ်ထို့အတူပဲမိတ်ဆွေတို့ရဲ့အရှိရေးမှဟိုအထူးသဖြင့်ဟိုမိသားစုဝင်နေတဲ့မိမိရဲ့အဲ့စတူဘာနဲ့တဟဆာတာမတဲ့တာမျိုးအရှိရေးမှဆိုလို့ရှိရင်လေကိုယ့်ရဲ့ချစ်သူအပေါ်မှာမိတ်ဆွေအပေါင်းနဲ့ပေါင်းဝင်ခြင်းတွေရဲ့သဘောမကျတာမျိုးလေးတွေတော့နည်းနည်းလေးဆန့်ကျင်ပါလေးတွေတော့ကြုံတယ်ဒါကတော့ကိုယ်ရှစ်တာပဲကိုယ်ရှစ်လို့ရှိရင်တော့ဘဒုဖြစ်ဖြစ်ကိုယ်ကြိုက်ရင်ကိုယ်ရှင့်ရင်တော့ဂရင်ချွေနှန်းထင်တာဆိုတော့ဆရာဘာမှမပြောလို့ဘူးတော့ဘာကိုဖြစ်ဖြစ်အဲဆရာနာပူဇာလာစစ်ပေါ့ကောင်းပြီဆိုတော့နောက်တစ်ခုဒီနှစ်ထဲမှာဆိုရင်1986ခုနှစ်ထဲမှာအထူးသဖြင့်ဆရာကအကျိုးပေးအားသာစေတဲ့လုပ်ငန်းလေးအချို့ကိုဆရာပေါ်ပြပေးခြင်းနဲ့အထူးသဖြင့်ဒီနှစ်ထဲမှာဆိုရင်ခရီးသွားလာမှုဆိုင်ရာတွေနိုင်ငံခြားခရီးသွားပြည်တွင်းခရီးသွားကိစ္စလေးတွေအကျိုးပေးတယ်ပတ်စပို့လုပ်ငန်းဗီဇာလုပ်ငန်းတွေနဲ့ပတ်သက်ရင်လည်းရရှိတတ်ပါတယ်နိုင်ငံခြားကံခရီးသွားကံအရှိဟိုစသည်တို့ဖြင့်ရရှိတတ်တယ်တို့ရတွင်ဟိုပတ်စပို့လုပ်ငန်းဗီဇာလုပ်ငန်းခီးသွားလုပ်ငန်းတွေမှာတော့လူအလိမ်မခံရစေနဲ့ငွေကြေးနဲ့ပတ်သက်လို့အလိမ်ညာလေးပေါ်တာမျိုးတွေကြောင့်ကိုယ်တိုင်အတက်နိုင်ဆုံးဟိုတတိထားဆင်ကျင်ပြီးတော့ဒီချက်လေးတွေတော့မလိုလားအပ်တဲ့ပြဿနာလေးတွေကြုံတက်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးစေလိုပါတယ်ဒါအပြင်မိတ်ဆွေတို့ကျန်းမာရေးနဲ့ပတ်သက်လာအထူးပြောစရာရှိပါတယ်1986မှာတနင်္ဂနွေသမီးတွေကကျန်းမာရေးနဲ့ပတ်သက်လာရင်နံပါတ်1ကတော့အချိန်ခံအပြည့်ဆိုရင်တော့ဆရာတို့အသက်ရှူကြက်တာမျိုးတွေဥကောင်းနှလုံးနဲ့ပတ်သက်တာမျိုးလေးတွေအထူးသဖြင့်ပေါ့ဥကောင်းတွေဆွဲထိုးထိုးကြိုက်တာမျိုးတွေနှလုံးနဲ့ပတ်သက်တာမျိုးလေးတွေအတက်နိုင်ဆုံးနံပါတ်1ကဂယုဆိုင်ရမယ်သို့တော့ဒါကလေးစူးစူးဝါးဝါးရှိသလားဆိုမရှိဘူးသို့တော့နံပါတ်2အချက်က
ကိုကိုအလိုလိုမနာလိုပြီးတော့ပြိုင်ဆိုင်တိုက်ခိုက်မဲ့သူတို့မဟုတ်ရင်ဟိုစကားကိုတော်တိရော်တိလာပြောမဲ့သူစကနာထိုးမဲ့လူတွေအလိုလိုပေါ်လာတတ်တယ်အဲ့ဒါတော့ဒါတွေကိုလည်းကိုကဥပိ္ပခာပြုနိုင်အောင်ကျင့်ရမယ်အဲနံပါတ်3တစ်ချက်အရေးကြီးဆုံးက1986မှာတနင်္ဂနွေတာသမီတွေဟာဒီရက်နှစ်ထဲမှာဆိုလို့ရှိရင်မိမိအနေနဲ့ဟိုချင်းကြအနေနဲ့ဘာကိုအထူးကယူဆရမလဲဆိုတော့ကို confident ပျောက်သွားမယ့်အရာလေးတွေကိုအတတ်နိုင်လို့ဂယူဆိုင်ကိုအားငယ်စိတ်တိမ်ငယ်စိတ်တွေကိုဂယူဆိုင်ပြီးတော့ဘာကိုလှုပ်လို့ကိုဟာဖြစ်ကိုဖြစ်ရမယ်ဆိုတာမျိုးတိမ်ငယ်စိတ်ကိုအားငယ်စိတ်ကိုခြေတဲ့သူတွေအနေနဲ့ကတော့အတတ်နိုင်လို့ဒီအားငယ်စိတ်ကိုခြေတမ်းမတင်ပါနဲ့ပြီးတော့မိမိရဲ့အတွင်းရေးကိစ္စတွေမိမိရဲ့ကိုယ်ရေးကိုယ်တာကိစ္စတွေကိုမိတ်ဆွေအရင်အချာတွေကိုယုံကြည်ပြီးဖွင့်ဟာမပြောဆိုပါနဲ့လူယုံတတ်ခံရတတ်ပါဆုံးအတတ်ပညာမကောင်းတဲ့ပညာရက်တွေအထိုက်ခိုက်လေးတွေနဲ့ပြူစားတိုက်ခိုက်ခြင်းမျိုးတွေမနာလိုလို့ကြုံရတတ်တဲ့အတွက်ဂယူဆိုင်စင်ညပေးဖို့လိုအပ်ပါတယ်ဒီနှစ်ထဲမှာဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့အထူးသဖြင့်အကျိုးပေးအားသာစေတဲ့နေသားတွေအနေနဲ့ဆရာကြီးဘာနေသားတွေနဲ့တွေ့လို့တင်တယ်လဲဆိုရင်တော့1986ခုနှစ်ထဲမှာဆိုရင်ကြာစာပရိသသမီးတို့မဟုတ်ဗုဒ္ဓဘူးသသမီးတွေနဲ့တွေ့လို့တာမျိုးထိုရက်တွေမှာလို့တာမျိုးတွေကအကျိုးပေးတဲ့အကျိုးပေးတဲ့အရာအနေနဲ့ဆိုရင်အထူးသဖြင့်ခရမ်းရောင်တို့အစိမ်းရောင်တို့မိညိုရောင်တို့ဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်စေပြီးတော့အရေးကြီးတဲ့လုပ်ငန်းကိစ္စကိစ္စမှန်မှန်ကိုနေ့တနာရီ12မိနစ်ကနေ3နာရီအတွင်းမှာအရာရာကိုအဲ့ဒီအချိန်အတော်အတွင်းမှာအပြီးပြတ်အောင်ကောင်းမွန်အောင်လုပ်ပါပြီးတဲ့အခါဘာသာရေးနဲ့ပတ်သက်တာတွေသူတစ်ပါးရဲ့ယုံကြည်သက်ဝင်မှုကိုကိုကဝေဖန်ပိုင်းခြားတဲ့အလုပ်တွေအတတ်နိုင်ဆုံးစဉ်းကျင်ပါဥမာရိုးရာတို့ဓာတ်တို့နတ်တို့တိုက်တို့အစားရှိတဲ့အရာမျိုးလေးတွေကိုကိုမယုံကြည်ရင်မကူွယ်ပဲနေတွားပြီးတော့မစော်ကားနဲ့မတိုက်ခိုင်းနဲ့အဲ့ဒါကိုရဲ့ကံကိုကြာသွားစေတယ်ပြီးတော့အခါသာသမီစိတ်တော်ကနည်းနည်းပြတ်တတ်ပါတယ်ပညာရေးနဲ့ပတ်သက်ရင်တော့ဒင်းရင်တင်တဲ့လောက်ကိုဘဝအတွက်အနာဂတ်အတွက်အထောက်အကူတိုးတက်မှုတွေရရှိမဲ့နှစ်ဖြစ်တယ်ဆိုတာတော့ဆရာကရဲရဲကြီးပြောရတယ်ဒါအပြင်အကျိုးပေးစေတဲ့ဂဏန်အဖျားရည်အနေနဲ့ဆိုရင်တော့၄ဂဏန်၅ဂဏန်၆ဂဏန်အကျိုးပေးပါတယ်ဂဏန်အတွဲလေးတွေအနေနဲ့၄၅စတာမျိုးနဝင်းတွဲလေးတွေပေါ့အဲနှစ်ခွန်အတွဲလေးတွေတို့ထို့တူပဲ၆၃အတွဲလေးတွေတို့အဲတစ်ရှိအတွဲလေးတွေတို့ဟာတနင်္ဂနွေတာသမီးမိတ်ဆွေတွေတို့အကျိုးပေးအားသာစီပြီးတော့ခံကောင်းစီပါတယ်ခင်ဗျာဒါအပြင်ဟိုမိတ်ဆွေတို့ဒီနှစ်ထဲမှာတခိုးခိုးခံရတာမျိုးလူထင်လွဲခံရတာမျိုးပျက်စီးပျောက်တာမျိုးရိုးစွတ်တာမျိုးဂယုဆိုင်ပေးပါစင်ညင်ပေးပါအပေါင်းအသင်းအပြော့အပါလဲတာတော့လဲပါကြည်လဲပါမထင်မှဖဲကိုပါပဲလို့ကြာဟိုစာညာလားအဲ့ဒီစကားကိုကြည့်တယ်လေနော်အဲ့ဒီလိုပဲကိုကဘာမှမဟုတ်ဘူးတွားပြီးတော့ဟိုညက်တာမျိုးတွေသူတို့တွေကိုကတော့မဟုတ်တာမလို့ဒါပေမဲ့မဟုတ်တာမလို့တဲ့သူနဲ့သူတွားမိကမှကို့အပေါ်မှာမလို့လားအပ်တဲ့ဥပ္ပခာတရားလေးတွေပြဿနာတရားလေးတွေဖြည့်ရှင်းရတတ်တယ်ဆိုတဲ့အကြောင်းကိုဆရာကအတတ်နိုင်လို့တတိပေးလို့တဲ့ OA Champion မြေယာထိုင်ရင်းဝယ်မယ်ဆိုလို့ရှိရင်အခြားမိမိမိသားစုဝင်တဦးတယောက်ရဲ့အမိနဲ့ဝယ်ဖို့လိုအပ်ပါတယ်ဒါအပြင်ဒီ1986ခုနှစ်ထဲမှာဆိုရင်တောင်ဆူဆူအရာဟာမိတ်ဆွေရဲ့ကံကိုအားသာကောင်းမွန်စေပြီးတော့အနောက်တောင်တောင်အရာဟာအတတ်နိုင်ဆုံးကံကိုညှန့်စေပြီးတော့အားနည်းစေပါတယ်မိတ်ဆွေတို့အနေနဲ့ဒီနှစ်ထဲမှာဆိုလို့ရှိရင်ဟိုဘာကိုလှုပ်လို့အရေးကြီးတဲ့လုပ်ငန်းတွေကိုပိုင်လုပ်တွေလှုပ်ဆောင်တဲ့အခါကြလို့ရှိရင်ဟောဗုဒ္ဓအောင်မီဗုဒ္ဓအောင်မီဆိုပြီးတော့ခါကြတော့အနည်းဆုံး6ခေါက်အများဆုံး108ခေါက်ယူပြီးတော့လိုရာကိုပြုမှုပြောဆိုဆောင်ရွက်ရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပါလိမ့်မယ်ဒါအပြင်ဒီ1986ခုနှစ်ထဲမှာအိမ်တွင်းရေးငဘူကအစင်မပြေမှုပြိပခအစင်မပြေမှုတွေကိုတဦးနဲ့တဦးတယောက်နဲ့တယောက်တိုင်းမင်းညီနိုင်ပြီးတော့အဖြေရှာပြီးတော့စူးစမ်းလို့ရှိရင်ငဘူကမတည့်သူတွေအစင်မပြေသူတွေမိသားစုတွေနားလည်မှုလွဲနေတာတွေတောင်ကိုကအားသာကောင်းမှုပြီးတိုးတက်အောင်လှုပ်ဆောင်နိုင်တော့နှစ်ဖြစ်ပါတယ်ဟုတ်ပြီဒီတနည်းကနေသားသမီးမိတ်ဆွေတွေကိုဆရာကအတိတ်ကအနေနဲ့ဆိုရင်ဒီနှစ်ထဲမှာကံကောင်းစီပြီးအဆတ်ဆရရအောင်မြင်စီရန်ဓမ္မမိတ်ဆွေများအနေနဲ့တနည်းဟိုနေတာလို့မြင်အတိတ်ကဝင်ကြံတပဆိုလို့ရှိရင်ဒီနှစ်ထဲမှာချီချီဝေးဝေးထွတ်ထွတ်ထူးမဟုတ်ပါဘူးဝိစာစရဏတမန်တော်ဆိုတော့ဗတိကိုတနည်းကိုသုံးပတ်လုံးနဲ့ခုနှစ်ရက်တစ်ခါအတိတ်ကဝင်ပါခုနှစ်ရက်တစ်ဖြတ်ပေါ့ဒါပေမဲ့အတိတ်ဆဆုံးတဲ့ရာမိမိရဲ့မွေးနေ့ဖြစ်တဲ့တနည်းဟိုနေ့ဖြစ်ရမယ်